มิงลาบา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 มิงลาบ
ไม่ใช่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 ไ
ကျွန်တော်တို့ဟိုပေးတဲ့နဲ့ထိတူဖို့ဆိုတာကျွန်တော်တို့မှာဘယ်အချိန်ဘယ်ကာလဆိုတော့မပြောတော့အဲ့အချိန်စောင့်နေမယ်ဆိုလို့ရှိရင်ကိုကျုံကလည်းတင်နေအောင်မော်လည်းတင်နေအောင်တော်တင်နေစာစီတင်နေတဲ့ကျွန်တော်နောက်မိမတယောက်ထက်ရခြင်းလည်းရတယ်ဟုတ်ကဲ့ဟုတ်ကဲ့ဒီနေ့ကတော့ကျွန်တော်တို့လေးယောက်ကရှင်းရှင်းပဲကိုကျုံကတင်တယ်ခေါ်တယ်နော်ဆိုတော့၆၅နှစ်ပြည့်တဲ့အတွက်ဟုတ်တယ်မလ
ตะคู่มาบ่เปียวได้กูเปียวลงเลยไม่เอาดิงาเดี๋ยวจะงาหยอดตรงนี้บ่เปียวหิวโอเคโอเคโอเคกูอยากดิโอ้ตองเย็นนี่บ่เปียวพอดิโลบ่ตะโลบ่ลูนาตีนเนี่ยขอละเนี่ยโคละจะเอาไอ้นี่เนี่ยขอละดีมาก้อยติ้งเว้ยเปียวกูอ่ะลุกดาละจนเอาอ่ะกูไม่เซ็งละไอ้เฉยอ่ะซิงจินดาจ่าดิมาเป่ร่อเมพ่นไปมะเลยเด้อ อ้าวตัวพ่นไปมะล่ะเอ่อเหมี่ยวช้องอ่ะเมพ่นมะล่ะเอ่อบลูพ่นไปมะเลยเด้ออ้าวตะกาวงายแล้วอ่ะพ่นไปเลยเด้อลั้นจ้องลั้นจ้องนี่โหอ้าลงมาတော့กูจาซี้โหโค้วนเลยโหลเนี่ยกูจาซี้อ่ะตะแกลั้นจ้าเราဝင်มีตาบ่ဝင်มีตาบ่ทําไมทําไมเอาแต่มันถั่วไหนเนาะอ้าวเจ้าดิดาวไตเมนเนี่ยญีโหงายอ่ะบ่รู้อะลงกูเลยดิโหงายอ้าวกูอ๋อตัวแล้วขณะนาอ้าวแล้วกูอ๋อลงจนซิซิขึ้นมาบ่เนาะซิขึ้นมาเออซิ
ော့အဲ့လိုစီမံထားပါတယ်အဲ့တော့ကျွန်တော်ဓာကြီးလုပ်တဲ့ခါမှာဘာမှလည်းပတ်စံမရှိပါဘူးအဲအဲ့လိုအပ်တယ်ကျွန်တော်ကိုကျော်မဲဆိုအိမ်ပေါင်ထားရတယ်အဲ့တော့ကျွန်တော်ဆိုကားဖို့မသွင်းနိုင်ဘူးမမိတ်မရှိတာပြောငါစကားမပြောတာလေကိုကိုအောင်တော်ဆိုလို့ရှိရင်ကဘန်လည်းမသွင်းဘူးအကုန်လုံးကတော့တိုက်ပတ်နေကြတာဟုတ်ကျွန်တော်၃လရှိပြီကားဖို့မသွင်းတာဘယ်နေ့လာသိမ့်မယ်မသိသေးဘူးကိုကြာစီဆိုလို့ရှိလို့ရှိရင်လည်းအခုဆိုလို့ရှိရင်တောင်ကြီးကနေကုန်းကြောင်မလျှောက်တော့တမဲပဲတော့ပတ်စံမရှိလို့ဒါမဲ့စီစားတက်တာရဲ့တောင်ကြီးရဲ့အစင်းဆိုတော့တက်တာလေကားပြီးစင်းလာတော့အဲ့ကျွန်တော်အဲ့တော့ပတ်စံမရှိတော့ကျွန်တော်ဘာလို့လုပ်ရတော့ကျွန်တော်ကအခုညတောင်းရတာပါဟုတ်တယ်ညီမအော်ပါတို့ကျွန်တော်တို့ခေလို့လဲတော့ဒီကိုမီကိုတို့ဆက်လာရပါဘာကြောင့်မလို့အဲ့တော့အပတ်စစ်ပိုင်တဲ့လေကျွန်တော်ဒီပေါ့နော်ထိုးပြီးတင်ဆက်ကြပြန်နော်ကျွန်တော်ဟိုးဘက်မှာဆက်လို့ချင်းလေကိုကျွန်တော်ကိုဘူးချစ်ဆက်လို့ချင်းနော်ဟုတ်တယ်မလားအဲသူကလည်းသူကင်းချာမှာသူ့ကိုပလက်တင်ဝင်ပြီးတော့အခွင့်အရေးအပြင်မထွက်အထဲရလို့လေအပြင်မပွားအပြင်ရလို့အထဲမလာရကိုဘူးချစ်ရနော်တကားပိတ်ထားတာအမှန်တကယ်အပြင်ရလို့အထဲမလာနဲ့ဆိုတာကအကျိုးရှိနေလာမှာသူကကျုပ်ပိတ်တာပြီးတော့လေပွဲမကတော့အတွေ့အမိုင်းဝင်လာမှာသူလို့ပြီးတော့ကျွန်တော်ပြေးတယ်ကျွန်တော်နေရာရှာရတယ်နေရာကျွန်တော်တို့လည်းလုံချင်ပါမယ်အားလုံးလည်းလုံချမ်းမယ်ဆိုတော့ဒီကားတွေအဲ့ဒါဆိုရင်အခေါင်းထဲဝင်နေပါဟုတ်ကဲ့ကျွန်တော်လည်းအဲ့လိုပူသိမလို့ကြာမလို့ရပါဘူးအခေါင်းထဲဝင်ရမှာကျတော့အသက်ကြီးတဲ့လူဝင်ရတာဟာကျွန်တော်တို့ရဲ့မိတ်ဆွေစော်ကားနဲ့မင်းပြောမှတကယ်ပြစ်နေဟုတ်ကဲ့ဒါကျွန်တော်တို့ရဲ့မိတ်ဆွေကြီးပေါ့ဗျာဒါကြီးကကျွန်တော်ပြစ်ရတာကြာပြီပြိတ်တာဘာမှမလို့အားလုံးကျွန်တော်အကုန်လုံးကိုတက်စီပြန်ကိုအကုန်လုံးကိုတက်စီပြန်ပြန်ပြီးတော့မှကျွန်တော်စတိတ်စင်ပါညာဘယ်လိုကိုအားလုံးမလဲရှစ်ဖြစ်ပြီးသားဆိုတော့လူအများကြီးကိုလုံးမရပါဘူးဟောအငိတ်ကကြမလားကမှာကျွန်တော်တို့ကအဟာတာလုံးစမကျွန်တော်လုံးဦးမှာဒါပေမဲ့ကျွန်တော်လူတက်နေတဲ့မြောက်နော်ဆိုရဒစ်စတရှင်ကျွန်တော်ဒီနေ့ရှော့မယ်ပေါ့နော်လူရင်းပြောလိုက်ပါလားငါတော်တော်ချက်ညောင်းနေဟုတ်ကဲ့အဲ့ဒါကျွန်တော်ရှော့ရှာမယ်ပေါ့ကျွန်တော်အငိတ်ကမဲ့ဆိုကျွန်တော်စာဝင်းတော့မထည့်နိုင်ဘူးလူများသားမှာဆိုတော့ရောငါရောက်နေမေးသမီးနဲ့ KB နဲ့ဒါပဲပရိသတ်ကတော့ဒီမှာတရားမှမရှိဘူးဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ TV channel တွေတွေTV channel TV channel TV channel မှာလာဝင်ကောင်းမယ်လို့အဲ့ဒါဒီမှာကြည့်တဲ့ပရိသတ်တွေကပရေးတွေကြည့်မယ်ပိတ်တာတွေကြည့်မယ်မင်းပဲကြည့်မင်းပဲကြည့်ဘူးတို့ကမကြည့်ဘူးဒါပေမဲ့ဟိုကြည့်ရမေးပါစီဟိုကဘာမေးလဲနဲ့ကြည့်မယ်ဒါပဲဟိုကမေးပါစီဟိုသူမေးစရာမလိုလားဖြစ်နေတာဟိုကိုကြည့်ဝင်ကြီးကပြေးပါဘာကိုကြည့်ဟိုဟုတ်ကဲ့ဟုတ်ကဲ့ရပါအော်အဲ့ဒါလေကျွန်တော်ကျွေးဝက်ကိုအဖေမားနဲ့များမင်းကကျွန်တော်တို့ဒီနွေးကဏ္ဍချက်ပြေပါဒီနွေးကဏ္ဍချက်မဟုတ်ဘူးကျွန်တော်တို့ညီကောင်ဝါရောက်စုံနာနဲ့ကျွန်တော်တို့ကပျော်သွားတာကျွန်တော်တို့ငကတို့ကအခုငကတို့ကပျော်တာမင်းနေအခုကြာကြီးကတောင်ကြီးကနေပြန်မရောက်သေးဘူးလို့သူဟိုမှာလဲကျွန်တော်တို့ဒီကရန်ကုန်တိုင်းကပိတ်ထားရတော့ဝင်လို့ထွက်လို့အဆင်မပြေဘူးအပြေအဆင်မပြေတော့အခုအဆင်ပြေတဲ့အချိန်ကျမှစစ်တော့ကဏ္ဍလေးရောက်တယ်ကိုကြာကြီးကရောက်လာအဲကိုကြာကြီးကရောက်လာတော့ကျွန်တော်ပတ်သက်ပေးမယ်ဆိုလို့သိလားရမှာလည်းပေးသေးဘူး
ก็สีบ่มีสีบ่รู้แหละดูตองอศีบ่งเต็มเล่จ่ะล่ะซีไม่กวนบ่เปียอ่าก็เล่นเสร็จแล้วเราก็ยกตัวดาได้ไปเนี่ยอ๋อเจ้าหนีโกดิเนี่ยสุซีหมู่ดิกินอ้าดิอะหมายนี้ตะล่ะเราอติมาหุดิบ่ซิมมามากะได้เออกะได้ก็ถ่าไปแล้วเราก็ไปได้ตะคู่ลงไปมาเปียเรางงไหลอัญญ์ตัวพี่ก็ฮอกวนก็นำมาดีล่ะเอาได้ก็เลยเปียกูจาซิเนี่ยก้าสีบ่ยังงูบ่ตั่นก้าล่ะอ่ายะๆงูงางากะมาเลยแป่นนี่ไปดิโอเคงาเดียวได้สิอ่ะพี่
ก้าวสีมือเลยดูเลยว่าลูกเมียสิเนี่ยจะต้องมีอะไรบ้างเนาะอะกูน้องเจ้าก็จะดูนะก้าวสีมือเลยอะกูน้องก็ยังทำมือเมียน้องกันเอาลูกปีไม่พี่ด่าเนาะอะงาปีพี่เป็นปูใจเดียร์พี่เป็นสามปีเดียวเอ้ยเมียน้องมีอยู่ง่ายเอจีเนี่ยเมียน้องกูดูยาดีเลย ก็เดี๋ยวพอเดี๋ยวอย่างนี้ไปไม่ยากหรอกพี่ไม่ต้องเลยมาดีกว่าเราจะรู้คนไหนยังไงบ่เลยกูจะโน้มไปลูกเบี้ยเลยดอกไหมอ๋อเราไม่จะโน้มไหนมาจีชูโบสันนลาไปเลี้ยนี่มาสัตย์เดินทุกเรื่องมาเลยสันนลาไปเลี้ยนี่ดูดีกว่าจะโน้มสันนลาไปเนี่ยคนไหนเนี่ยคนไหนเพื่อนอะไรสัตย์เดินทุกเรื่องจะรู้ยี่ห้อเบาเนาะจะรู้ดีกว่าสิเอามาจะรู้ยี่ห้อเนี่ยมีอะไรช่วยเส้นดูดีด่ารู้ไหมแต่ว่ากูจะยังโดนเล่าด่าเราเนาะ
सपोजारा म्या म्या पे डबक को तोमे सोले का मे का मा ए सपोजा मशी नो न डबक का नो डबक मा सपोजा मशी सोले मका नाय मु तो ना दा अमन तो सगा पा तो लो सी लो लौदा मो पेदक को फ्यो पे जिन लो हो सी लो लौदा मो ngan लो लौदा ओके हो अमन नाय ब्यो आय नो ब्या पुपु लिन ले ब्यो बा हो असा तो कांग कांग सो बा अन्याय च्वी लो मकांग ब्या ए बो ए बो ने ने बे च्वी जिन ओ को मा ले ने ने बे सी दे ओके ओके अन्याय ले म च्वी नाय အဲ့ပြောကြံပြောခြင်းဟုတ်ကဲ့ပါတော့ရှင်းနေနော်ဝတ်သားနေလိုက်သားရဲ့ဤတယ်လို့ဤတယ်အမဲသားပြောင်းစားပါမှန်တော့ကိုဝတ်သားမဝယ်စားနိုင်လို့မလားအဲ့တော့ကျွန်တော်တို့9ရောက်ရဲ့ online အညိတ်ပွဲတော်လေးကိုစနေနေ့ပိုင်း4ရက်နေ့ည9:00ဘွဲကိုစောင့်ကြည့်ကြပါဦးဗျနော်ဒီပြက်မဲ့အဲ့ချိန် online online ဖြော်ပြပါ online အညိတ်ပွဲတော် entertainment page five star entertainment page ကနေပြီးတော့တုံးလိုက်မှာဖြစ်ပါတယ် TV channel တွေဘာတစ်ခုမှမပေါ်ပါဘူးအဲ့တော့ပေါင်းမဲ့အဖွဲ့တွေကတော့ကျွန်တော်တို့ five star ရဲ့လာကြပါလာကြပါနောက်ဆက်တွဲညာကြီးပါနောက်ဆက်တွဲညာကြီးနောက်အဖွဲ့တွေညာကြီးပါအစီအပြေမို့နော်အစီအပြေမှာပါအကျောင်းအခုလုံနေတယ်ဆိုတော့ဒါတွေကလာတယ်ဆိုတော့ကျွန်တော်ဒီကောင်းဆောင်မှာပဲရွံ့ရွံ့လေးတိုင်းပေါ့ရေစမ်းခင်းပြို့ကွာဖိုက်တာတပတ်ကိုတစ်ချိန်ဖြစ်နေအောင်လို့စူးစမ်းနေပါတယ်ကျွန်တော်တို့ကပြက်လုံးပြက်ကျွတ်ရေစီယာပြောချင်တဲ့လူဆိုတော့ရေစီယာပဲလုပ်ချင်တယ်ဗျာကျွန်တော်ဘာမှမခံစားချင်ဘူးအဲ့တော့ကျွန်တော်တို့ဒီကလွတ်နေမှုဆိုတော့ကျွန်တော်တို့မှထောက်ပံ့ကြီးတွေလိုတယ်အဲ့ဒါမရှိရင်တော့ကျွန်တော်ကလုံးမရဘူးရှင်းချင်မှကျွန်တော်ကပြမယ်ကုန်ကြစိတ်ငွေလိုတာပေါ့နော်ထောက်ပံ့ကြီးစိတ်ကုန်ကြစိတ်ငွေအမှန်တော့ငတ်နေလို့လောက်တာဗျာမမှန်တော့ဗျာဒါဒီဟာကြီးကဒါတော့တော်သေးတယ်ဒီဟာကြီးရဲ့ဟိုလိုကသဘောကောင်းပါတယ်ခင်ဗျာဒီတိုင်းဒီကောင်ဒီကောင်အကူကနေရာအလကားပိတ်ထားတာလကား तू လည်းမနေဘူးလေဒုနုမမနေတဲ့နေရာကြီးတာလည်းပိတ်ထားတယ်ဘာလို့ तू ပိတ်ထားရင်လာသာတိုးနေရမယ်တူတူမတူးမတူးဆိုပိတ်ထားတယ်ဒီမိနေအတန်းလေးဆိုရင်လည်းကျွန်တော်တို့အလကားနီးနီးရတာလားဟုတ်ကဲ့နော်အလကားနီးဆိုတော့ပြင်မဲ့ပတ်စံပေးရတာပေါ့အလကားနီးရတဲ့ပစ္စည်းကဘယ်ရမှမကောင်းဘူးအခုရိုက်နေတဲ့တန်လန်ဟိုကင်မရာပြုတ်ကြဒီကင်မရာပြုတ်ကြနေအခုနေမှာကျွန်တော်တို့ရင်းနှီးမြုပ်နေမှုတွေရှိပါတယ်ဟုတ်အဲနောက်ပိုင်းနေမှာတော့ကျွန်တော်တို့အရင်ပြုတ်နိုင်ဂိမ်းရှိပါတယ်ဩညံ့မနေမှုဘာဖြစ်ဒီလိုကာလာကြီးပြစ်လာရင်တကယ်အရင်ဆုံးဒုက္ခရောက်တာအမှုပြန်သမားတွေပါဗျဟုတ်တယ်ဟုတ်တယ်အားကြောင့်အမှုပြန်သမားတွေတချို့ကထင်သေးကြတယ်ငါလည်းပြောရမှာမဟုတ်ဘူးတကယ်အထင်ကြီးစရာတခုမှမရှိပါဘူးငါတခုကျွန်တော်တို့ပြောတာပါကျွန်တော်တို့ငါပြောရင်ကိုဘာမှကိုဝင်ပြောလို့မရဘူးကိုကျင်းဝင်းနဲ့ငါနဲ့ကဘေးမဲ့ဖြစ်နေတယ်ပြောငါပြောပြမယ်မင်းတို့တလိမ့်ဆန်ဆိုတော့ဘေးမဲ့ပဲထားလို့ရတယ်ကွာဟာလူကွာဝက်နဲ့တလိမ့်ဆန်လူပြောတာတလိမ့်ဆန်လူပြောတာလေကျွန်တော်တို့ကပြောလို့ဟာဟာတို့ငါအဲ့လိုမစုံတော့တော်တော်ကြာသွားပြီပိတ်တဲ့ကိုမတင်ဆက်ရတာတော်တော်ကြာသွားပြီဘာမှတော့ရှင်နေမှာမကောင်းတော့ပိတ်တဲ့နဲ့ကျွန်တော်မြင်နေချင်းဆိုင်တွေ့ချင်တာဘလို့မမြင်နေချင်းဆိုင်တွေ့ရောဂါကူမှာပေါ့ဟုတ်ကဲ့ကျွန်တော်တို့ကြည့်လို့လည်းမရဘူးလေတိုက်တိုက်တွေ့ချင်တာအဲ့တော့ online ကပဲကမယ်မကောင်းလားဟုတ်တယ်အဲ့တော့ online ကမြန်မာကျွန်တော်တို့ passive button ကကျင်ပါတယ်ဗျာကျွန်တော်တို့ကူပြပါဦးကျွန်တော်တို့စောင့်ကြပါဦးလို့ပြောကြကျေးဇူးတင်ပါတယ်အားလုံးတက်တာတက်တာ